YouTube မှာငွေရှာကျင်တဲ့သူတွေ YouTube channel အသက်တစ်ခုခုမှစဖွင့်မဲ့သူတွေအတွက် AI အကူအညီနဲ့ YouTube channel တစ်ခုကိုဖွင့်လို့ရတဲ့နည်းလမ်းလေးကိုပြောပြပေးသွားမှာဖြစ်ပါတယ်။အဲ့အတွက်ရင်ဆုံးကျွန်တော်တို့ browser တစ်ခုကိုသွားလိုက်မယ်။သွားပြီးတော့ရင်ဆုံးကျွန်တော်တို့ဒီ AI ရဲ့ဆရာကြီးတစုလို့ပြောလို့ရတယ်ကျွန်တော်တို့ဒီ ChatGPT ကိုသွားမယ်ပေါ့နော်။အဲ့ ChatGPT မှာသွားပြီးတော့ကျွန်တော်တို့ကဒီ YouTube မှာဘယ်လို channel မျိုးစားတွေကဝင်ငွေကောင်းလဲကျွန်တော်တို့ RPM မြင့်လဲဆိုတာကိုကျွန်တော်တို့ ChatGPT မှာတစ်ချက်မေးကြည့်လိုက်ပါမယ်။အဲ့အတွက်ကျွန်တော်တို့ ChatGPT ကိုသွားပြီးတော့ကျွန်တော်တို့ဒီ crowd လေးတွေကိုရိုက်ထည့်လိုက်ပါဆိုပြီးတော့ရိုက်ထည့်လိုက်ပါမယ်အဲဆိုရင်ကျွန်တော်တို့ဒီ ChatGPT ကနေကျွန်တော်တို့ channel မျိုးစား10မျိုးကိုသူကအကြံပြုထားတယ်ပေါ့နော်နံပါတ်1ကတော့ကျွန်တော်တို့ဒီ finance and investing ပေါ့ကျွန်တော်တို့ဒီငွေရေးကြေးရေးနဲ့ပတ်သက်တာတွေကျွန်တော်တို့ဒီ investing လုပ်တာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီ financial advice ကိုလုပ်တဲ့ channel တွေကဒါကျွန်တော်တို့ RPM အမြင့်ဆုံးဆိုတာကိုသူကပြောထားတယ်ပြီးရင်ကျွန်တော်တို့ health and wellness ပေါ့နော်ကျန်းမာရေးနဲ့ဆိုင်တဲ့ channel တွေနောက်နံပါတ်3ကတော့ဒါ technology and gadgets တွေအကြောင်းပြောတဲ့ channel တွေပေါ့နော်ဒီအရာတွေကကျွန်တော်တို့ RPM မြင့်တယ်ဆိုပြီးတော့သူကပြောထားတယ်အဲ့တော့ဒီထဲမှာကိုနဲ့ကိုက်ညီတဲ့ channel မျိုးစားကိုရွေးပြီးတော့ဒါကျွန်တော်တို့ channel တစ်ခု create လုပ်လို့ရတယ်အဲ့တော့ကိုကဒီ financial ဘိုင်းလဲပိုင်တယ် RPM မြင့်လာလဲလိုချင်တယ်ဆိုရင်တော့ကျွန်တော်တို့သူအကြံပြုထားတဲ့နံပါတ်1ဖြစ်တဲ့ finance and investing channel မျိုးစားကိုဒါကျွန်တော်တို့ create လုပ်မယ်ပေါ့နော်အဲ့တော့ဒီမှာတော့ကျွန်တော်ကဒီ RPM အမြင့်ဆုံးမျိုးစားဖြစ်တဲ့ finance and investing အကြောင်းကိုကျွန်တော်တို့ဒီ channel တစ်ခု channel တစ်ခု create လုပ်ပြသွားမှာဖြစ်ပါတယ်။ Okay ဒါဆိုရင်ကျွန်တော်တို့ finance and investing အကြောင်းကိုကျွန်တော်တို့ channel လုပ်မယ်ဆိုပြီးတော့ကျွန်တော်တို့ကဒါမှတ်ယူလိုက်မယ်ပေါ့နော်။ပြီးပါရင်ကျွန်တော်တို့ဒီအရာနဲ့ပတ်သက်ပြီးတော့ channel name ကိုလည်း ChatGPT ကနေပြီးပဲကျွန်တော်တို့ဒါ channel name တွေကိုကျွန်တော်တို့ suggest လုပ်ခိုင်းပါမယ်။အဲ့အတွက်ကျွန်တော်တို့ဒီတိုင်းဆက်ရလိုက်ပါမယ်။ဆိုပြီးတော့ကျွန်တော် ChatGPT ကို channel name နဲ့တောင်းလိုက်ပါမယ်ဒါဆိုရင်ဒီမှာသူက channel name အမျိုး20ပေးထားတယ်ဒီထဲကကိုကြိုက်နေတဲ့ channel name ကိုကျွန်တော်တို့တုံးလို့ရပါတယ်Okay ဒီထဲမှာသူနံပါတ်1အကြံပြုထားတယ်ကျွန်တော်တို့ဒီ channel link လေးကိုယူလိုက်ပါမယ် money meta 101ပေါ့နော် Okay ဒါလေးကိုကျွန်တော် right click လုပ် select ပေးပြီးတော့ right click လုပ်ပြီး copy ယူလာခဲ့ပါမယ်ပြီးရင်ကျွန်တော်တို့ youtube.com ကိုသွားလိုက်ပါ YouTube ထဲကိုရောက်ပြီဆိုရင်တော့ကျွန်တော်တို့ဒီမှာကို channel ဖွင့်မဲ့ Gmail account တစ်ခုကို sign in လုပ်ပေးလိုက်ပါ sign in လုပ်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီအောက်မှာ setting ဆိုတာရှိပါမယ် setting ထဲကိုသွားလိုက်မယ် setting ထဲကိုသွားလိုက်တဲ့အခါမှာကျွန်တော်တို့ဒီမှာ create a channel ဆိုတာလေးရှိပါတယ်အဲ့ကောင်လေးကိုတစ်ချက်နှိပ်လိုက်မယ် Okay ဒါဆိုရင်ဒီမှာကျွန်တော်တို့ဒီ channel name လေးကိုဒီမှာထည့်လိုက်လို့ရပြီခဏနေရကျွန်တော် copy ကူးလာတဲ့ကျွန်တော်တို့ဒီ money meta 101ဆိုပြီးတော့ကျွန်တော်ပေးလိုက်မယ်ပြီးရင် handle ကလည်းဒီမှာပေးထားတယ်ကျွန်တော်ကဒီကောင်နောက်ကကောင်လေးဖြည့်ကြည့်လိုက်မယ်ရမလားဝေဒါကတော့မရဘူးဒီမှာနာမည်တူရှိနေတဲ့အတွက်ပေါ့နော်10122ရှေ့ပြီးတော့ပေးကြည့်လိုက်မယ် Okay ဒါဆိုရင်အဆင်ပြေသွားပြီပြီးရင်တော့ကျွန်တော်တို့ဒီမှာ create channel ကိုနှိပ်လိုက်ပါမယ် Okay ဒါဆိုရင်ကျွန်တော်တို့ channel တစ်ခုရပြီပြီးရင်အဲ့ channel တွေကိုတွားလိုက်ပါမယ်ကျွန်တော်တို့ဒီ your channel တွေကိုတွားလိုက်မယ် Okay ဒါဆိုရင်ကျွန်တော်တို့ channel အသက်တစ်ခုရသွားပြီပေါ့နော်ရသွားပြီဆိုရင်ကျွန်တော်တို့ဘာလုပ်ရမလဲဆိုရင်အရင်ဆုံးကျွန်တော်တို့ဒီ channel ရဲ့ logo တွေကျွန်တော်တို့ဒီ channel ရဲ့ banner image တွေထည့်ရမယ်ပေါ့နော်ပြီးရင်ကျွန်တော်တို့ဒီမှာ customize channel တွေကိုတွားလိုက်မယ်ပြီးရင်ကျွန်တော်တို့ဒီမှာ branding ဆိုတာတွေကိုတွားလိုက်မယ်branding မှာကျွန်တော်တို့ logo တွေထည့်ရမယ်ဒီ banner image တွေထည့်ရမယ်ပေါ့နော်အဲ့တော့ logo အတွက်တော့ကျွန်တော်တို့ဒီ locker.com နဲ့ကိုတွားလိုက်မယ်locker.com နဲ့ရောက်ပြီဆိုရင်ကိုယ့်ရဲ့ channel name လေးကိုဒီမှာထည့်ပေးလိုက်ပါကျွန်တော် money meta 101ဆိုပြီးတော့ထည့်လိုက်မယ်ပြီးရင် get started ကိုနှိပ်လိုက်မယ်
ပြီးရင်ကို channel ရဲ့အမျိုးအစားကိုဒီမှာရွေးခိုင်းတယ်ကျွန်တော်တို့ကဒီ finance နဲ့ပတ်သက်တဲ့အကြောင်းအရာတွေတင်မှာဖြစ်တဲ့အတွက်ကျွန်တော် financial ကိုပဲထည့်ပေးလိုက်မယ်ပြီးရင် continue ကိုရွေးလိုက်မယ်ဒါကတော့ scan လုပ်လိုက်ပါမယ်ပြီးရင်ဒီအယောင်ရွေးခိုင်းတယ်ပေါ့နော်ကို logo ရဲ့အယောင်ကိုကြိုက်ရရွေးပါဒီမှာတော့ကျွန်တော်ကဒီ blue အပြာရောင်လေးကိုရွေးလိုက်မယ်ပြီးရင်ထပ်ပြီးတော့ကျွန်တော် continue ကိုနှိပ်လိုက်ပါမယ်ပြီးရင်ဒီမှာ category ရွေးခိုင်းတယ်အဲဒီထက်ကကျွန်တော်တို့အဆင်ပြေတဲ့ category တွေကို channel နဲ့ကိုင်ညီတဲ့ category တွေကိုရွေးလိုက်ပါโอเคဒါဆိုရင်သူကကျွန်တော်တို့ channel အတွက် logo ကို AI ကနေ create လုပ်ပေးနေပေါ့နော်ဒီနေရာလေးမှာကျွန်တော်တို့နည်းနည်းလေးတော့စောင့်ပေးရမယ်โอเคဒါဆိုရင်ကျွန်တော်တို့ဒီမှာ logo လေးတွေပေါ်လာပြီဒီထက်ကကိုကြိုက်တဲ့ logo ကိုရွေးပေးလို့ရတယ်โอเคဒီထက်ကကျွန်တော်ဒီ logo လေးကိုယူလိုက်ပါမယ်သူ့ပေါ်မှာတစ်ချက်နှိပ်လိုက်မယ်โอเคဒီမှာကျွန်တော်တို့ဒီ logo လေးကို download လုပ်မယ်ဆိုရင်တော့သူကပတ်စံပေးရမယ်ပေါ့နော်ကျွန်တော်တို့က free သုံးနေတာဖြစ်တဲ့အတွက်ဒီကောင်ကို screenshot လုပ်ပြီးတော့ကျွန်တော်တို့သုံးပါမယ်ကျွန်တော်တို့ဒီကွန်ပျူတာမှာ screenshot ရိုက်ဖို့ဆိုရင်ကျွန်တော်တို့ဒီ menu ကနေသွားပြီးတော့ snippy tools ကိုခေါ်ယူလိုက်ပါကျွန်တော်တို့ဒီမှာ snippy tools ဆိုပြီးတော့ရှိမယ်ပြီးရင်ကျွန်တော်တို့ဒီမှာ new ကိုနှိပ်လိုက်ပါနေပြီးတော့ကျွန်တော်တို့ဒီကောင်လေးကိုခုလိုလေးဆွဲပြီးတော့ screenshot လုပ်ပေးလိုက်ပါမယ်ပြီးရင်ဒါလေးကိုကျွန်တော်တို့ save လုပ်ပါမယ်ဒီ desktop ပေါ်မှာပဲ save ထားလိုက်မယ်โอเคပြီးရင်ကျွန်တော်တို့ဒီ YouTube channel နဲ့ပြန်သွားမယ်ဒီ upload ကနေကျွန်တော်တို့ save ထားတဲ့ logo လေးကိုခေါ်ယူလိုက်ပါမယ်โอเคနည်းနည်းလောက် adjust လုပ်ပြီးရင်ကျွန်တော် done လုပ်လိုက်ပါမယ်โอเคဒါဆိုရင်ကျွန်တော်တို့ channel ရဲ့ logo လေးရပါပြီပြီးတော့ရင်ကျွန်တော်တို့ဒီ channel ရဲ့ banner image တွေပေါ့နော်အဲ့အတွက်ကတော့ကျွန်တော်တို့ဒီ canva.com ကိုသွားလိုက်ပါโอเคကျွန်တော်တို့ Canva ထဲကိုရောက်ပြီဆိုရင်ဒီနေရာလေးမှာကျွန်တော်တို့ YouTube banner လို့ယူလိုက်ပါမယ်ပြီးတော့ရင်ဒီထက်ကကိုကြိုက်တဲ့စင်ပြေရာလေးကိုရွေးပေါ့နော်ဒီမှာကျွန်တော်ဒေါ်လာဆိုင်လေးတွေပါတဲ့ဆိုရင်သူကတချို့အရာလေးတွေကကျွန်တော်တို့ free download လုပ်လို့မရဘူးကို free သုံးမှာဆိုရင်တော့ကျွန်တော်တို့ဒီထက်ကဒေါ်လာဆိုင်မပါတာတွေဒီလို crown logo မပါတာတွေကိုရွေးချယ်ပေးဖို့တော့လိုပါတယ်ဒီထဲမှာတော့ကျွန်တော်ကနမူနာဖြစ်ဒီကောင်းလေးကိုရွေးလိုက်မယ်โอเคဒီနေရာလေးမှာကျွန်တော်ကကိုယ့်ရဲ့ channel name လေးထည့်လိုက်ပါမယ်Meta 101ဆိုပြီးတော့ထည့်လိုက်မယ်ပေါ့နော်ပြီးရင်တော့ကျွန်တော်ဒီ finance account ဒါလေးကတော့တိုင်းမဲ့ထားလိုက်မယ်ဒီအောက်ကလေးကကျွန်တော် website ကိုဖြတ်ပလိုက်မယ်ပြီးရင်ဒီနေရာလေးမှာကျွန်တော်တို့ကိုယ့်ရဲ့ logo လေးထည့်လိုက်ပါမယ်အဲ့အတွက်ကျွန်တော်တို့ဒီ upload ကိုသွားမယ်ပြီးရင် upload file ကနေသွားပြီးတော့ကိုယ့်ရဲ့ logo လေးကိုခေါ်ယူလိုက်ပါโอเคပြီးရင်ကျွန်တော်ဒီအလေးကိုဒီထဲကိုဆွဲထည့်လိုက်မယ်โอเคဒါဆိုရင်ကျွန်တော်တို့ဒီ banner image အတွက်လည်းအဆင်ပြေသွားပြီပြီးရင်ကျွန်တော်တို့ဒီ share ကိုနှိပ်ပြီးတော့ download လုပ်လိုက်ပါမယ်โอเคဒါဆိုရင်ကျွန်တော်တို့ရပြီဒီ channel customization နဲ့သွားပြီးတော့ဒီ banner image အတွက်ကိုကျွန်တော်တို့ခဏနေရ download လုပ်လိုက်တဲ့ပုံလေးကိုသွားပြီးတော့ upload လုပ်လိုက်ပါမယ်โอเคပြီးရင်ကျွန်တော် done ကိုနှိပ်လိုက်ပါမယ်โอเคဒါဆိုရင်ကျွန်တော်တို့ banner image အတွက်လည်းရပါပြီပြီးရင် video watermark ထည့်ခြင်းတည်းရဆိုရင်လည်း upload ကိုနှိပ်ပြီးတော့ဒီမှာကိုထည့်ခြင်းအောင်ရွေးလို့ရတယ်များသောအားဖြင့်ကို channel ရဲ့ logo လေးကိုထည့်ကြတာများတယ်ပေါ့နော်ပြီးရင် done ကိုနှိပ်လိုက်မယ်
ပြီးရင်ဒီအလေးကိုကျွန်တော်တို့ကဒီဗီဒီယိုရဲ့အဆုံးမှာထည့်မှာလားကိုကြိုက်တဲ့အချိန်မှာထည့်မှာလားဒါမှမဟုတ်ဗီဒီယိုတစ်ခုလုံးမှာထည့်မှာလားအများအားဖြင့်တော့ကျွန်တော်တို့ဒီဗီဒီယိုတစ်ခုလုံး entire video ကိုရွေးကြတယ်ပြီးရင်တော့ကျွန်တော်တို့ကဒီမှာ publish ကိုနှိပ်လိုက်မယ်ပေါ့နော်အဲ့တော့ဒီမှာကျွန်တော်တို့ channel ရဲ့ logo လည်းရပြီ banner image ရပြီပြီးရင်ကျွန်တော်တို့ video watermark လည်းရပြီဆိုရင် publish နှိပ်ပေးလိုက်ပါမယ် Okay ဒါဆိုရင်ကျွန်တော်တို့ဒီ channel ရပါပြီပြီးရင်ကျွန်တော်တို့ဘယ်ကိုဆက်သွားမလဲဆိုရင်ဒီ setting နဲ့ကိုဆက်သွားလိုက်ပါမယ်ဒီကျွန်တော်တို့ဒီ PA အောက်ကနေ setting နဲ့ကိုသွားလိုက်မယ်သွားပြီးတော့ကျွန်တော်တို့ဒီ channel ပေါ့နော်အဲ့တော့ channel မှာကျွန်တော်တို့ဒီ country of residence မှာမြန်မာကလွဲပြီးတော့တခြားကိုအဆင်ပြေအောင်ရွေးလို့ရတယ်အဲ့ဒီမှာကျွန်တော်တို့ channel က monetization ရှောက်လို့ရမယ်ပေါ့နော်အဲ့တော့ကျွန်တော်ဒီမှာတော့ Thailand ကိုယူလိုက်ပါမယ်ကျွန်တော်တို့ list ဆုံးဖြစ်တဲ့ Thailand ကိုယူလိုက်မယ်ပြီးရင်ဒီမှာကျွန်တော်တို့ channel ရဲ့ keyword တွေထည့်ပေးရမယ်ဒါမှကိုဒီ YouTube ပေါ်မှာ search လုပ်လိုက်တဲ့အခါမှာကိုယ့်ရဲ့ channel ကိုသွားပြီးတော့တွေ့မှာပေါ့နော် user တွေအနေနဲ့အဲ့တော့ကျွန်တော်တို့ channel နဲ့ပတ်သက်တဲ့ channel keyword ကိုမှန်မှန်ကန်ကန်ထည့်ထားဖို့ကလည်းအရေးကြီးတယ်အဲ့အတွက် channel keyword တွေဘယ်လိုထည့်မလဲဆိုရင်ကျွန်တော်တို့ရဲ့ ChatGPT ကိုပြန်သွားလိုက်ပါမယ် ChatGPT ကိုသွားပြီးတော့ကျွန်တော်တို့က channel keyword တွေသူ့ကိုရေးခိုင်းပါမယ်ဆိုပြီးတော့ကျွန်တော်တောင်းလိုက်ပါမယ်ဒါဆိုရင်ကို channel နဲ့ကိုက်ညီတဲ့ keyword လုံး20ကို ChatGPT ကထုတ်ထားပြီဒါဆိုရင်ဒီကောင်လေးတွေကိုကျွန်တော်က copy ယူလိုက်မယ် right click copy ပြီးရင်ကျွန်တော်တို့ notepad ထဲကိုခဏသွားလိုက်မယ်သွားပြီးတော့ခဏနေရ ChatGPT ကကူလာတဲ့ keyword တွေကိုပေးချမယ်ပြီးရင်ဒီ keyword တစ်ခုချင်းစီရဲ့နောက်မှာကျွန်တော်တို့ comma လေးတွေလိုက်ထည့်ပါမယ်ဒါမှ YouTube ကသူက keyword ဆိုတာကိုတည်သွားမှာဖြစ်တယ်အဲ့အတွက်ကျွန်တော် comma တွေလိုက်ထည့်ပါမယ်โอเคပြီးရင်ဒီအောင်တွေကို copy ပြန်ယူလိုက်မယ်ပြီးရင်ကျွန်တော်တို့ဒီ channel YouTube channel နဲ့သွားမယ် keyword နေရာမှာ paste ချလိုက်ပါမယ်ဒါဆိုရင်ကျွန်တော်တို့ channel keyword အတွက်လည်းအဆင်ပြေသွားပြီပေါ့နော်ပြီးရင်ဒီကောင်ကိုကျွန်တော် save လုပ်လိုက်ပါမယ်မစိတ်သေးခင်ကျွန်တော်တို့ဒီ advanced setting တွေခဏသွားမယ်ကျွန်တော်တို့ဒီနေရာလေးမှာကိုယ့် channel ကကလေးတွေအတွက်မဟုတ်တဲ့အတွက်ဒီကောင်ကို no set the channel as not made for kids ဆိုတာလေးရွေးပေးပါဒါမှမဟုတ်အဲ့လိုမဟုတ်ဘူးဆိုရင်ကျွန်တော် post တင်တိုင်းအဲ့ကောင်ကသွားရွေးပေးနေရလိမ့်မယ်ပေါ့နော် okay ပြီးရင်ကျွန်တော် save လုပ်လိုက်မယ်အဲဆိုရင်ကျွန်တော်တို့ channel keyword တွေလည်းရပါပြီပြီးရင်ကျွန်တော်တို့ဒီ customization ထဲမှာတစ်ချက်ပြန်သွားမယ်သွားပြီးတော့ကျွန်တော်တို့ဒီ basic info ပေါ့နော်အဲ့တော့ basic info မှာကျွန်တော်တို့ဒီ channel description ထည့်ပေးရမယ်ဒီ channel ရဲ့ description ကိုလည်း Google တိုင်းမရေးချင်ဘူးဆိုရင်ကျွန်တော်တို့က ChatGPT ကိုပဲသွားပြီးတော့ရှင်းခိုင်းလို့ရပါတယ်အဲ့တော့ကျွန်တော် ChatGPT ကိုသွားမယ် for ဆိုပြီးတော့ကျွန်တော်တို့ဒီကိုယ့်ရဲ့ channel နည်းလေးကိုထည့်လိုက်ပါမယ် money meta 101ဆိုပြီးတော့ထည့်ပေးလိုက်မယ်ပြီးရင်ကျွန်တော် enter ခေါက်လိုက်ပါမယ်ဒါဆိုရင် ChatGPT ကနေပြီးတော့ကျွန်တော်တို့ channel အတွက်ဒီမှာ description တွေရေးပေးသွားပါတယ် description ဒါလေးကိုကျွန်တော်တို့က copy ကူးယူလိုက်လို့ပေါ့နော် okay ဒါဆိုရင်ကျွန်တော်ဒီကောင်ကိုတစ်ချက် copy ယူပါမယ်ယူပြီးတော့ကျွန်တော် YouTube channel တွေကိုသွားမယ်ဒီ description နေရာမှာ paste လုပ်ချလိုက်ပါမယ် okay ဒီနေရာမှာသူကအလုံးကြီးကြော်နေတဲ့အတွက်ကျွန်တော်တို့ဒီမှာအနီရောင်ပြနေတယ်အဲ့တော့တချို့ဟာတွေကျွန်တော်ဖြတ်လိုက်ပါမယ်ဒီကောင်လေးကို corner word တွေကိုဖြတ်လိုက်မယ်okay 400ကျော်ပုံနေသေးတယ် okay ဒါဆိုရင်ဆင်ပြေသွားပြီပေါ့နော်ပြီးရင်ကျွန်တော်ဒီမှာ publish လုပ်လိုက်ပါမယ်okay ဒါဆိုရင်ကျွန်တော်တို့ဒီ channel ရဲ့ description တွေ keyword တွေကျွန်တော်တို့ဒီ branding ဘိုင်းမှာဆိုရင်လည်းဒါ logo တွေ banner image တွေကိုဒါထည့်ပြီးသွားပြီပေါ့နော်ဒါဆိုရင်ကျွန်တော်တို့ video လေးတွေဖန်တီးပြီးတော့မှဒါကိုယ့်ရဲ့ channel မှာ video လေးတွေတင်လို့ရသွားမှာဖြစ်တယ်ပေါ့နော် okay ကျွန်တော်ကဒီမှာ channel လေးကိုတစ်ချက် view လုပ်ကြည့်လိုက်ပါမယ်okay ဒါဆိုရင်ကျွန်တော်တို့ channel လေးတစ်ခုရှာသွားပါပြီ